ရွှေကောက်ပွဲကျင်းပဖို့၅ရက်သာလိုတော့တဲ့အချိန်မှာရခိုင်ပြည်နယ်အမ်းမြို့နယ်တဲကမဲဆွယ်စည်းရုံးမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့အဲ့ဒီကိုတွားရောက်သတင်းယူနေတဲ့ဦးစီသူစရာကိုဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။ဟုတ်ကဲ့ဟိုစီသူစရာရေအမ်းမြို့နယ်တဲကကျေးရွာတွေမှာမဲဆန္ဒရှင်တွေအနေနဲ့မဲပေးပုံမဲပေးနည်းတွေအပေါ်နားလည်ထားမှုအခြေအနေဘယ်လိုရှိသလဲအဲ့ဒါလေးအရင်ဆုံးရှင်းပြပေးပါနော်။ဟုတ်ကဲ့ခင်ဗျာခုလက်ရှိပေါ့ကျွန်တော်တို့ဒီမြေတားကာလတွေတွားခဲ့တဲ့ကျေးရွာတွေမှာပေါ့ဒီကောကျွန်တော်တို့ပုံနာဝါတို့ကျေးရွာတွေနောက်တဲ့စီကုန်တိုင်းကျေးရွာတွေနောက်တဲ့အလို့ပေါ့သူ့ပြားကျေးရွာတွေတွားကြည့်ရခါမှာဘယ်လိုပေးရမလဲဆိုတာကိုသူတို့ကာကနာမသိကြသေးဘူး။နောက်ပြီးတော့သူတို့ပါတီကနပါတီကိုမဲပေးရမလဲဆိုတာလည်းသိကြသေးဘူး။သူတို့ကိုယ်တိုင်ကလည်းဘယ်လိုဖြစ်မလဲဆိုတော့ဒီမဲဘယ်လိုပေးရလဲဆိုရဲ့တင်နန်းကိုအချိန်မဲ့လာပေးရအောင်သူကြုံမှုတယ်။အဲ့မှာတချို့ကတက်ခွင့်ရတော်တော်တက်ခွင့်မရကြအောင်လို့ပြောကြတယ်။အဲ့တော့စီစီခွေနဲ့ပေးတယ်ဟိုမျိုးစီစီခွေနဲ့ပန်းဖလက်တွေပေးတယ်လို့ပြောတယ်စီစီခွေနဲ့ပေးရခါမှာလေသူတို့မလေးဆစ်ပြီးရှိသွားကြတော့သူတို့ကကြည့်ခွင့်မရဘူးလို့ပြောတယ်တော်တော်များများကဒီရေကောက်ပဲကြီးလာတဲ့အချိန်မှအစ်ကိုမဲဘယ်လိုပေးရမလဲဆိုတော့ကာနာမပြည့်အချိန်ဖြစ်နေရပါအဲ့ဒါဆိုတော့ပါတီဘယ်နှပါတီကိုမဲပေးရမလဲဆိုတော့လည်းမသိသေးဘူးအဲ့လိုမျိုးဖြစ်နေရပါခင်ဗျာအော်ဟုတ်လားအဲ့ဆိုရင်ပါတီတွေရဲ့မဲဆွယ်စည်းရုံးမှုအခြေအနေကရောအဲ့ဒီဘက်မှာဆိုရင်ဘယ်လိုမျိုးရှိပါလဲโอเคจอดีอันนี้มาတော့ပြည်ပြောင်းစုဇက်ခိုင်ရဲ့ဝင်ပြိုင်နဲ့ဒီဥမ္မောင်အောင်အရင်ဇက်ခိုင်ဝင်ချုပ်ကတော့ဥကရယ်လိုက်ပြီးမဲဆွယ်နေရရှိပါတယ်အဲ့တော့တော်တော်လေးကိုအဆုံပြားကြီးဒီရောက်လာပြီးတွေ့ရပါတယ်သူကြားဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီပါတီတော်တော်များများတဲ့ပေါ့နော်ဒီတော့ဆက်စီကြည့်ရမှာဆိုလို့ရှိရင်ဥကရယ်ရောက်သွားပြီးတော့မဲဆွယ်တယ်အဲ့ဒီမှာဘာတွေပါလုပ်ခဲ့လဲဆိုတော့ဆီဆန်3 8ဆန်3ကြီးနဲ့စီတဘူးပေးခဲ့ပါလေရှိပါတယ်အမျိုးကြီးကိုသူမဲဆွယ်ရလည်းရှိပါတယ်အပြီးတော့သူဘုံချောင်းတော့ပါဘောနော်ချောင်းတစ်ဖက်ကငူရညာကြီးတယ်သူရောက်တာကိုသိရပါတယ်။ဒါပေမဲ့ဒီအစွန်ပြားညာကြီးမှာရခိုင်တိုင်းရင်းသားပါတီကိုယ်တိုင်မရောက်တာကြီးလည်းရှိနေပါတယ်။ဆိုလို့ရှိရင်ဒီပါတီကိုယ်စားလှယ်ကိုမြင်အောင်မြင်မှုရဲ့အဖြစ်အပျက်ကိုဖြစ်နေပါတယ်။တချို့တော့ပန်ဖလက်ကနေဒီပန်ဖလက်လို့ခေါ်တဲ့လက်ကမ်းစာတောင်နေမြင်မှုကအဲ့လောက်ပဲရှိရလို့ပြောကြပါတယ်။အပြီးတော့ဒီစက်ခိုင်နဲ့တူနောက်ပြီးတော့အစွန်ပြားကြီးရောက်တဲ့ပါတီကတော့ရှင်းပါတီရဲကရှင်းတိုင်းရင်းသားပါတီရဲကချိုချင်းပါတီတခုတည်းပဲသူများကြီးဒီရောက်ပါတယ်တကယ်တခြားချင်းပါတီတစ်ခုကလုံးဝမရောက်ပါဘူးအဲ့ဒါရခိုင်ပါတီတခုဆိုရင်မြို့ပေါ်မှာဟိုအံပုတ်တွေမတင်နိုင်တဲ့အဆင့်မျိုးဖြစ်နေရပါအဲ့လိုဒီကိုတို့လက်ဆက်ဖြောင်းအောင်တော်နေနေပါတယ် NLD ဆိုလို့ရှိရင်တို့ဒီတော်တော်လေးတခြားမြို့တွေမှာလို့အွန်လိုင်းနဲ့ပတ်သက်ပြီးတော့လုံးဆောင်နိုင်လုံးဝမတွေ့ရပါဘူးကိုစားဆိုရှင်ကျွန်တော်တမျိုးလုံးမှာပတ်ကြည့်ရမှာအုံမှုတွေရှိပါတယ်ပြည်ပါတီမှာဆိုရှင် NLD ဝင်ပြိုင်လားဝင်ပြိုင်လားတော့တိရရှင်ဒီဖြစ်နေရတာဒီကိုရှိပါတယ်ဆိုရဒီဒီဒီရောမအန်ဒီဝင်ပြိုင်ဘူးလို့ပြောရကျပါရတယ်ရှိနေပါတယ်အဲ့လောက်ဒီကိုအန်ဒီကတော်တော်လေးအားနေနေပါတယ်အဲဒါပေမဲ့ဒီနေ့ပေါ့နော်ဥတည်ဦးကတော့ခန်းရီမှာတော့ဒီအန်မျိုးပေါ်မှာဒါပေမဲ့အခုချိန်မှာစပြီးတော့မဲလိုက်ဆွေးဖို့ဆိုရင်တော့ရခိုင်ပြည်နယ်ကဒီတွားရီလာရဲ့တော်တော်ခက်ခဲတော့ကြတော့အန်ဒီနေနဲ့တော့မဲဆွေးတော်လို့ရပါတယ်အပြီဒီကြားထဲမှာပဲအန်ဒီနေနဲ့ကတို့ပါတီရဲ့ပေါ့တကယ်လည်းစီးပိုင်းတောင်ကြီးသားရဲ့လူတူကလည်းတခိုင်ဘက်ကိုကြည့်တော့နော်အေးရှိရတဲ့သူတို့မှလည်းရုပ်ောက်ပွဲမှာအသိတုံးကြောက်တာတို့တသိတုံးမရှိရတော့စတနာကြီးပြို့မင်းရဲ့ချင်းကြီးဖြစ်နေလို့ပါပဲဟုတ်ကဲ့ဟုတ်ကဲ့အေးစီသူရဲ့အေးနောက်မေကုန်းတစ်ခုလေနော်မဲဆန္ဒရှင်တွေရဲ့အေးရွေးကောက်ပွဲအပေါ်စိတ်ဝင်စားမှုကရောဘယ်လောက်ထိရှိလဲအဲ့ဒါလေးပြောပြပေးပါနော်အားလုံးကတော့မဲပေးခြင်းနေကြပါတယ်သူမဲပေးရမတောင်ဝင်ရှိရလို့လည်းသူတို့ပြီးတာတယ်တကယ်လည်းမဲပေးခြင်းနေဘာလို့လဲဆိုတော့သူတို့ရဒါရတော့ရခဲ့ဆိုပြီးတော့မှသူတို့ပြီးပါပြီကိုရတော့ရခဲ့ဆိုပြီးမှသူတို့မဲပေးခြင်းနေကြပါတယ်အဲ့လိုမျိုးတော့ရှိပါအားလုံးကစိတ်ဝင်ဟုတ်ကဲ့ပါဟုတ်ကဲ့အခုလိုမျိုးရှင်းလင်းဖြည့်ကြားပေးတဲ့ကိုစီသူစရာကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။ဒါကတော့ရခိုင်ပြည်နယ်အမ်းမြွနယ်တဲကရွေးကောက်ပွဲအခြေအနေနဲ့ပတ်သက်ပြီးတွားရောက်သတင်းယူနေတဲ့သတင်းတောက်စီသူစရာကိုဓာတ်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါရှင်။ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်။